နိုင်တယ်ဆိုတော့အဲ့တော့ဒီရခိုင်ပြည်နယ်မှာစစ်ရဲမတည်ငြိမ်မှုတွေကနေပေါ့ဒီလူမျိုးရေးဘာသာရေးကိုအကြောင်းပြုပြီးရှုပ်ထွေးမှုတွေထပ်မဖြစ်လာနိုင်အောင်ဒီရခိုင်တပ်တော်ကဘာတွေလှုပ်ဆောင်နေပါသလဲရခိုင်ပြည်မှာရပ်ပိုင်းဘာသာရေးလူမျိုးရေးဆန်တွေအာပြဿနာဒီဖိလာဖို့အတွက်အခရေနေမဟင်ပါနာဇာကနဲ့တွေးဖို့ရင်းလားဆိုကေလုံးလုံးစင်အနေထားရဟိုတွေးဖို့တော့မဟင်ပါသည်ကျွန်တော်တို့တွေးဆုံလို့ရအောင်သည်ယုံကြည်လောက်တဲ့အခေနေတခုကိုလည်းတော့ဒီဘူးထက်တိမမရပါသည်ရေဂျစ်စတာနဲ့ပဲသူများတိုင်းအဆောင်ဆုံးဖိုက်ရေးဖိမင်းပြပါโอเคตาลีซ่าပါခင်ဗျာဒီရခိုင်ပြည်နယ်မှာဗောနော်ဆော့ဆော့ဆရာခိုင်ဒုက္ခလည်းပြောသွားတော့ဒီနောက်ပိုင်းမှာဒီစီရဲတင်းမာမှုတွေကထပ်ဖြစ်လာနိုင်တယ်ဆိုတော့အဲ့တော့ဒီရခိုင်ပြည်နယ်မှာစီရဲမတည်ငြိမ်မှုတွေကနေဗောဒီလူမျိုးရေးဘာသာရေးကိုအကြောင်းပြုပြီးရှုပ်ထွေးမှုတွေထပ်မဖြစ်လာနိုင်အောင်ဒီရခိုင်တပ်တော်ကဘာတွေလှုပ်ဆောင်နေပါသလဲဗောဒါနံပါတ်1မိကုန်းပါဒီနောက်တစ်ခုကတော့ဒီရခိုင်ပြည်နယ်တည်ငြိမ်အေဂျင်စီအတွက်ပေါ့နော်ဆိုတော့ဒီတကယ်လို့လိုအပ်မယ်ဆိုရင်ဒီစစ်ကောင်စီနဲ့ရောတွေ့ဆုံဆွေးနွေးသွားဖို့ရှိပါသလားပေါ့ရှိလို့ရှိခဲ့ရင်ပေါ့နော်အာရခိုင်တပ်တော်အေရဘယ်မူကန်ပြီးတော့ဆွေးနွေးမလဲပေါ့ဒါကျွန်တော်ရဲ့မိကုံနဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာအော်ဟုတ်ပါရဲ့မေခွန်မင်းပြည်ရဲ့ဗတန်းထောက်ကိုအထူးပဲကျေးဇူးတင်ပါတယ်အမေခွန်နံပါတ်တက်ကြတော့ခါစိုက်ရဲမတင်နေမှုန်တိကနေလူမျိုးရဲဘာသာရဲကိုအကောင့်ပြုပြီးကဲရှုပ်ထွေးမှုန်တိဖိုက်လာနိုင်လားဆိုပြီးအမိန်ထားမေခွန်ဖိုက်ပါတယ်ဆိုကဲအတိုရှင်နဲ့ပြရဖို့ဆိုတော့ခါလဲရင်းအခေနေရရခိုင်ပြည်မှာရပ်ပိုင်းဘာသာရဲလူမျိုးရဲဆန်ရဲအာပြဿနာတိဖိုက်လာဖို့အတွက်အခေနေမဟင်ပါကျွန်တော်တို့ကလည်းတော့ဒီဘာသာရေးနဲ့ဒီ community ကောင်းဆောင်တွေကိုအသိပညာပေးပြီးကေဟိုတတိထားလို့ဆောင်ခရီးဖို့ထိမ့်သိမ့်ဖို့ကျွန်တော်တို့ process တွေဟင်းပါတယ်ဆိုကေရန်ချမ်းကိစ္စတွေကိုတော့ကျွန်တော်တို့တတိထားလို့လောက်ဆောင်နေကြတယ်ဟင်းပါတယ်ဆိုကေကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်လို့အရင်ခါလေး pro visa ဖိတ်ပါတယ်ဆိုကေရခိုင်ပြည်မှာနေထိုင်ကတည်းဇာလူမျိုးကိုမဆိုဟိုဘာသာလူမျိုးမခွဲခရပေးနဲ့အော်တရာဥပဒေအကာအကွယ်ကိုဒန်းတူရရာဖို့ဆိုစွာကျွန်တော်တို့မူဝါဒချထားပြီးဖိတ်ပါတယ်။ဟိုနောက်တစ်ခုကတော့ကျွန်တော်တို့ ULAA ဥဆောင်ရဲရခိုင်ပြည်သူအစိုးရအနေနဲ့ဘာသာမတူလူမျိုးမတူတဲ့ community တိအကရာမှာကျွန်တော်တို့ရဲ့သဟဇာတဖိုင်မှုကိုအဓိကထားပြီးကဒီဇိုင်းမှမှလောက်ဆောင်နေဆိုဖိတ်ပါတယ်။ဆိုကဲရပိုင်းသဟဇာတဖိုင်မှုတိကိုကျွန်တော်တို့တောက်လျှောက်လှုပ်လာတဲ့ background နဲ့ဒီခုရခိုင်ပြည်မှာအရန်ကတည်းကစာကပို့ပြီးကအာဘာသာမတူလူမျိုးမတူလူတိကရမှာအသွေးစင်းညီမျှမှုတိကျွန်တော်တို့ပို့ပြီးကကြိုက်လိုက်ခိုင်မာလာပြီးကအရန်ထက်ပို့လို့တဖက်နဲ့တဖက်ယုံကြည်မှုတိမင်းတက်လာဆိုဒီကိုလေးတော့ကျွန်တော်တို့တွေ့နေရပါတယ်ဆိုကဲရန်ကြံကြောင်းနဲ့ဟိုတော်တော်ပြောဖို့ဆိုလို့ငယ်တို့ခါဘာသာရေးလူမျိုးရေးရပ်ပိုင်ဖိုက်ဖို့အတွက်လုံးဝအခဲနဲ့မဟင်းဆိုတော့ကျွန်တော်အနေနဲ့ brandly breaker လို့ပါကျေးဇူးတင်ပါတယ်ဟိုနောက်တာနံပါတ်9မေခွန်ကတို့ခါရခိုင်ပြည်တင်ငင်အရှာရေးအတွက်လိုအပ်ဖို့ဆိုကေစိုက်ကောင်စီနဲ့ဆွေးနွေးလာဖို့ဟင်းပါလားဟင်းလို့ဟင်းကြကေဇာမူကိုင်လို့ဆွေးနွေးဖို့လေးဆိုမေခွန်ဖိုက်ပါအော်တချို့အဖွဲ့အစည်းတွေဟိုနေပြည်တော်ကိုလာပြီးကဆွေးနွေးဆိုတာဒီကိုကျွန်တော်တို့လည်းဟိုအနေကတည်းအနေကစောင့်ကြည့်နေဆိုတာဒီရှိပါတယ်ဆိုကြရဲဆွေးနွေးပွဲတွေကနေပြီးကဇာတိပွင့်ဒီရာလီဆိုစောကိုအာကျွန်တော်တို့ဟိုစိုက်ဝင်တစားနဲ့စောင့်ကြည့်နေပါတယ်ဆိုကြအခုတတိတော့အားရစရာမတွေ့ရပါသေးဆိုကြရခိုင်ပြည်တင်ငွေတွေအတွက်နာဇာကနဲ့တွေးဖို့ရင်းလားဆိုကေလုံးလုံးစင်အနေထားရဟိုတွေးဖို့တော့မဟင်ပါသေးကျွန်တော်တို့တွေးဆုံ
lo ra ong thi yong kre lao de akhe ne tuk ko le do ba de bu phe thi ma mya ba di ye ke le do chano ro re pre du lu thu di a chu hin bu so lo hin ye do ka lou ta lou thai de lou thi ko lou pho twa chano ro ma ho a san tan hin ba de so ke de me phang ko do chano de lao be a phe lo ba de chesu de ma မြေခံဖေပြီးလာတဲ့ဆရာခေဒုခကိုကျေးဇူးတောင်းရင်းပါတယ်